အားလုံးပဲမင်္ဂလာပါရှင်ချိုကူကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့ချက်ပြမယ့်ဟင်းလေးကတော့ဝက်သားမြစ်ချင်ဟင်းလေးတစ်ခွက်ပဲဖြစ်ပါတယ်ရှင်အားလုံးပဲ like ပါကြည့်ရှုပေးကြပါအောင်နော်ဟုတ်ကဲ့အရင်ဦးဆုံးအိုးပူလာပြီဆိုရင်တော့စီထည့်ပါမယ်ရှင်စီပူလာပြီဆိုရင်တော့ကျွန်မကြိတ်ထားတဲ့ဂျင်းရဲ့ကြက်သွန်ဖြူရဲ့ကြက်သွန်နီရဲ့ထည့်ပါတယ်ရှင်ပြီးရင်တော့မွေပေးပါမယ်ရှင်စနွင်းတော့မထည့်တော့ပါဘူးเนาะဝက်သားမှာစနွင်းမှာရောနေထားတဲ့အတွက်မထည့်တော့ပါဘူးရှင်နည်းနည်းလေးမှုေးလာတဲ့အထိမွေပေးရပါမယ်ရှင်ပြီးရင်တော့ကျွန်မငရုတ်သီးအစိမ်းမှုတ်ထည့်ပါတယ်ရှင်ပြီးရင်တော့စီကိုကြာကြာလေးတက်ပေးရပါမယ်ရှင်ဟုတ်ကဲ့ပြီးသွားရင်တော့ကျွန်မအရသာနေထားတဲ့ဝက်သားတွေထည့်ပါတယ်ရှင်ထုံးစံအတိုင်းပေါ့နော်ဝက်သားကိုကြာကြာလေးလုံးပေးရပါမယ်ရှင်โอเคကြာကြာလေးလုံးပြီးသွားပြီဆိုတော့ကျွန်မညှစ်ချင်လေးထည့်ပါရှင်ညှစ်ချင်မှာထည့်ပြီးတော့လုံးပါမယ်ရှင်ဒီဟင်းလေးကလည်းတကယ်ကိုစားလို့ကောင်းပါတယ်เนาะတကယ်ချင်းတို့လည်းချက်စားကြည့်ကြပါထမင်းမိန်စေပါလေရှင်ဝတ်သားမစားတဲ့လူကြတော့ကြက်သားနဲ့ချက်လို့ရပါတယ်เนาะပြီးသွားရင်တော့ကျွန်မရေထည့်ပါတယ်ရှင်ရေထည့်ပြီးတော့နည်းနည်းကြာကြာလေးတော့တည်ပေးရပါမယ်ရှင်ဘာလို့ဆိုတော့ကျွန်မတို့ဒီဝက်သားကိုပေါ့နော်နုနုအီအီလေးစားခြင်းတဲ့အတွက်ကျွန်မဆိုရင်တော့3ရေထည့်ပါတယ်ရှင်ပထမ1ရေထည့်တယ်ခမ်းသွားပြီဆိုထပ်ထည့်တယ်နောက်ဒုတိယ1ရေထည့်တယ်ခမ်းသွားပြီဆိုထပ်ထည့်တယ်3ရေလောက်တော့ကျွန်မတည်ပါတယ်ရှင်ဘာလို့ဆိုဝက်သားလေးနူးအောင်လို့ပေါ့နော်ဒီဟင်းလေးကဝက်သားနူးမှသာပို့ပြီးတော့စားရတာပိုကောင်းပါတယ်ရှင်ဒါဆိုဒါနောက်တရေထပ်ထည့်တာပါရှင်ဟုတ်ကဲ့ပြီးရင်တော့အဖုံးလေးအုပ်ပြီးတော့တည်ပါမယ်ရှင်အဲ့တဲနေစဉ်အတွင်းမှာပဲပေါ့နော်အဖုံးလေးဖွင့်လိုက်ဟိုဘက်ဒီဘက်လှန်ပေးလိုက်တော့လှုပ်ပေးရပါတယ်ရှင်ပြီးတော့ကျွန်မအရသာလေးမြည်ကြည့်ပါမယ်ရှင်အရသာနဲ့လိုတဲ့အတွက်စားထည့်ပါတယ်ရှင်ငပြားကြီးထည့်မချက်ပါနဲ့เนาะစားလေးနဲ့ဆိုရင်တော့ပိုပြီးကောင်းပါတယ်ရှင်ပြီးရင်တော့ပြန်အုပ်ထားပါမယ်ရှင်ဟုတ်ကဲ့အဲ့လိုနဲ့ပဲဖွင့်လိုက်အုပ်လိုက်နဲ့တည်ပြီးရပါမယ်ရှင်ဟုတ်ကဲ့ရေထပ်ထည့်ပါတယ်ရှင်ကျွန်မ3ရေလောက်တည်ပါတယ်เนาะပြီးရင်တော့ဒီဟင်းလေးကကြတော့သူကစီကြံရေများများလေးကြံအောင်ပေါ့နော်ထားပါတယ်ရှင်ဘာလို့ဆိုတော့ဟိုရေလေးလည်းတောက်စားလို့လည်းရမယ်ထမင်းမှာရေစမ်းစားလို့လည်းရအောင်အတွက်စီကြံရေကြံထည့်ပါတယ်ရှင်ဟုတ်ကဲ့အခုဆိုရင်တော့အရသာကောင်းမွန်နဲ့ဝက်သားမြစ်ချင်ဟင်းလေးတစ်ခွက်ရပါပြီရှင်ဟုတ်ကဲ့အခုလိုကျမရဲ့ဗီဒီယိုလေးကိုအဆုံးထိပြီးအောင်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျမရဲ့ဗီဒီယိုလေးကို
ကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်